ပြည်နယ် Democratic Party KYSDP ကနေလာမယ့်ရွေးကောက်ပွဲမှာဝင်ရောက်ရှင်ပြိုင်မဲ့သူတွေတဲမှာစစ်ဘက်အရာကြီးဟောင်းတွေကိုထည့်သွင်းခဲ့တာကအရက်ဘက်စစ်ဘက်ဆက်ဆံရေးလွယ်ကူရှုံးမိစေရေးအတွက်ရည်ရွယ်တယ်လို့အော်တိုဘာလ2ရက်နေ့ကကယားပြည်နယ်လွိုက်ကော်မြို့မှာရှိတဲ့ကယားပြည်နယ်ဒီမိုကရက်တစ်ပါတီရုပ်ချုပ်မှာဒုက္ခတာဖြစ်တဲ့စိုင်းနိုင်ထွေးကသတင်းစာရှင်းလင်းပွဲပြုလုပ်ပြီးပြောဆိုလိုက်ပါတယ်။အရင်2010မှာတာဝန်ထမ်းဆောင်ခဲ့တဲ့ဒုက္ခမောင်ဦးတို့လိုနေထမ်းမျိုးတွေပါလာတယ်။နောက်ပြီးတော့ဒီရန်ကုန်တိုင်းစင်မတာရမှာတာဝန်ထမ်းဆောင်ခဲ့တဲ့ဦးညီကြီးလိုနေထမ်းမျိုးတွေပါလာတယ်။သူတို့ကတော့စစ်ဖက်အရာရှိဟောင်းဖြစ်တဲ့ဆိုတဲ့အနေထားတရက်နဲ့ကျွန်တော်တို့ဒီဒီနေ့ရဲ့အချို့ရန်ရဲမှာအချို့ရန်ရဲလက်ကူချုံးမွေးစီအတွက်ကျွန်တော်တို့ထက်တွင်ဟိုကုစလေလောင်းဖြစ်ရွေးချယ်ဖို့ရွေးချယ်မှုအတွက်ပြင်ဆင်ခဲ့တာပေါ့နော်ဆိုတော့ကြတော့ဒီနေရာမှာကသူတို့ကိုထက်တွင်ရွေးချယ်ခြင်းအကြောင်းတရားကတော့ကျွန်တော်တို့ဒီနံပါတ်1ကတော့အချို့ရန်ရဲလက်ကူချုံးမွေးစီကိုကျွန်တော်တို့အခြေခံပြီးတော့သူတို့ကိုထက်တွင်ရွေးချယ်ဖို့ပြင်ဆင်ထားခဲ့ခြင်းဖြစ်ပါတယ်ဒီနေရာမှာသူတို့ပြောလို့လာကတော့ဒီလိုပြင်ဆင်ချက်အကြောင်းတရားကတော့ခုနောက်အချို့ရန်ရဲလက်ကူချုံးမွေးစီနေထားအောင်မှာကျွန်တော်တို့ကနံပါတ်1ကတော့ကျွန်တော်တို့ဒီအရက်ပဲဆက်ဆက်ဆန်ရေးအတွက်လူကချိုးစုံကိုအနေထားတည်ရရှိတယ်နောက်တစ်ခုကကျွန်တော်ဒီအုပ်ချုပ်ရေးဌာနတွေမှာဒီအုပ်ချုပ်ရေးနေရာလူကချိုးမွေးစီဆိုတဲ့အနေထားတည်ရကကျွန်တော်တို့အုပ်ချုပ်ရေးဌာနတွေမှာဒီသူတို့ရဲ့ဒီအတွေ့အကြုံတစ်ခုကိုအသုံးပြုပြီးတော့ဒီလူလူထုကိုပုံမှန်ကောင်းမွန်တဲ့ဝန်ဆောင်မှုတည်ရအစိုးရကောင်တည်ရဖြစ်စေရေးအတွက်ကျွန်တော်တို့ကသူတို့ကိုရွေးချယ်ခန့်နာခြင်းဖြစ်ပါတယ်အရင်2010ဦးသိန်းစိန်အစိုးရလက်ထက်ပြည်ခိုင်ပြိုးပါတီကရွေးကောက်ပွဲဝင်ပြီးကြရပြည်နယ်ဝန်ကြီးချုပ်တာဝန်ယူခဲ့တဲ့ဥက္ကမဦးနဲ့စစ်ဘက်ဆိုင်ရာတအုပ်တို့ပါဝင်နေတာကြောင့်ပြည်သူတွေကြားမှာဝေဖန်ခံနေရတာလည်းဖြစ်ပါတယ်။ကြရပြည်နယ်ဒီမိုကရက်တစ်ပါတီကရွေးကောက်ပွဲမှာအနိုင်ရရှိပြီးအစိုးရဖွဲ့နိုင်မှုပြင်ဆင်ထားပေမဲ့ဦးသိန်းစိန်အစိုးရလက်ထက်ကတာဝန်ယူခဲ့တဲ့ကြရပြည်နယ်ဝန်ကြီးချုပ်ဟောင်းဥက္ကမဦးနဲ့ပတ်သက်ပြီးရာထူးနေရာသတ်မှတ်တာတွေကိုထုတ်ဖော်ပြောဆိုနိုင်တာမျိုးမရှိသေးဘူးလို့စိုင်းနန်နိုင်ထွေးကဆက်ပြောပါတယ်။အတွေ့အကြုံရှိတဲ့လူတွေကိုပြန်လဲဟိုထက်တွင်းပြင်ဆင်ထားတော့ဗောလေတို့တော့ဒီအစိုးရဖွဲ့စည်းနိုင်ရေးကဏ္ဍနဲ့ပတ်သက်လို့ကတော့ကျွန်တော်တို့ပါတီရဲ့မူဝါဒတိုင်းမှာဆောင်ရွက်မှာဖြစ်ပါတယ်။အဲတို့ဒီမှာပါဝင်ချင်းဆိုတာလည်းကျွန်တော်အစိုးရထဲမှာအတွေ့အကြုံရင့်ကျက်ပြီးတော့တွေ့ကြုံရှိပြီးတော့လူတွေကိုဦးစားပေးပြီးတော့ရွေးချယ်ခန့်နာခြင်းပဲဖြစ်တော့ဗောနော်။အချိန်မတင်နေတဲ့အတွက်ကျွန်တော်မပြောချင်းပဲဖြစ်ပါတယ်။ပွင့်လင်းပြောရင်အစိုးရဖွဲ့စည်းနိုင်ရေးအတွက်အစိုးရဖွဲ့စည်းပုံရန်တရားတစ်ခုတော့တည်ဆောက်ပေးပြီလို့ပဲပြောပြချင်ပါတယ်။2015ရွေးကောက်ပွဲပြီးနောက်ပိုင်းကြရလူမျိုးစုဒီမိုကရေစီပါတီနဲ့လူမျိုးပေါင်းစုံဒီမိုကရေစီပါတီတို့ကပူးပေါင်းခဲ့ပြီးကြရပြည်နယ်ဒီမိုကရက်တစ်ပါတီ KYSDP ထူထောင်ခဲ့ကပါတီဝင်အင်အား2000ကျော်ရှိပြီး2019ကြားဖြတ်ရွေးကောက်ပွဲမှာပြည်နယ်လှစ်တော်တနင်္လာအနိုင်ရရှိခဲ့တာဖြစ်ပါတယ်။တပြည်နယ်လုံးမှာမဲဆန္ဒနဲ့34နေရာရှိပြီးကြရပြည်နယ်ဒီမိုကရက်တစ်ပါတီကနေရာ30ဝင်ရောက်ရှင်ပြိုင်မှာဖြစ်ကကျန်တဲ့4နေရာကိုမိဖက်ပါတီတစ်ခုဖြစ်တဲ့ကြရန်အမျိုးသားပါတီကဝင်ရောက်ရှင်ပြိုင်မှာဖြစ်ပါတယ်။ကြရပြည်နယ်အတွင်း2020ရွေးကောက်ပွဲမှာဝင်ရောက်ရှင်ပြိုင်မဲ့ပါတီ73ပါတီနဲ့တတိပုဂ္ဂလတနင်္လာဝင်ရောက်ရှင်ပြိုင်ကြမှာဖြစ်ပြီးလက်ရှိအနာရပါတီ NLD နဲ့ပြည်ခိုင်ပြိုးပါတီတွေဟာကြရပြည်နယ်ဒီမိုကရက်တစ်ပါတီအတွက်အဓိကရှင်ပြိုင်ရမယ့်ပြိုင်ဘက်ပါတီတွေဖြစ်နေပါတယ်ရှင်။